Hello guys, so now why for color game here from codomania.com in the kind of a job of you play you look at I'm in the lap of a style of a meeting who are just time me on the chat all of me no one told out a champion sign you do you want to know you told me I don't know from what I'm going to know from what you told me by I don't mean it so I thought oh the school model I'm all about the my phone model I don't seem to be there for my rambling less I can eat it okay ကျွန်တော်ဖုန်းမှာ run နေတာကိုခဏရက်လိုက်မယ်ရက်ပြီးတော့ဖုန်းကနေပြီးတော့ join application ကို install ခဏလုပ်လိုက်မယ် hop ဖုန်း run ဖို့တော့မှာ okay ကျွန်တော်ဖုန်းမှာ run ဒီတိုင်းတစ်ချက်ပြန် run မယ် please cooper double clear နဲ့ဖုန်းမှာနာမည်ဘာမှမသိတာ okay yeah you run me emulator မှာကျွန်တော်ခုပတ်ကနေလာမယ် lamp to play video အဲ message လို့ကျွန်တော်တစ်ချက်ပြရမယ်ပုံမှန်အတိုင်းကျွန်တော်မ play ခင်ဒီ screen ကဒီပုံစံဖြစ်နေမယ်အခုကျွန်တော် display pause လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင် refresh ပြန်လုပ်ပြရမယ် message ကို okay that we go to national တစ်ချင်းတော့ပြရတယ်နော်အဲကျွန်တော် pause လိုက်တော့မယ်အာ message တော့အဲ့လိုပုံစံရရမယ်ဖုန်းနဲ့ဆိုင် okay အခုကျွန်တော်က DDMS ကို close တစ်ချက်လုပ်ထားမယ် DDMS ကို right click ထောက် close တစ်ချက်နှိပ်ထားသူက run walks in a time တော့ချိန်ဝင်တခါပဲရမယ်နှစ်နှစ်ရာ run လို့မရဘူးအကြောင်းကျွန်တော်ပြေးထားတာအခုကျွန်တော်က player လေးပေါ်မှာ controller တွေထည့်မယ်အဲ့လိုပဲ focus တော့ထည့်မယ် focus မရှိရင်ကျွန်တော် player ပေါ်မှာအလုံးမလုံး button နှစ်ချက်နှိပ်ရတာတို့ဒါမှမဟုတ်ရင် video ပေါ်မှာ focus မရဘူးကျန်တဲ့နေရာမှာ focus ရောက်နေတတ်တယ်အဲ့လိုဆိုရင်ကျွန်တော်ကချက်ချင်း play လို့မရနိုင်တာတို့ချက်ချင်းရုပ်ထွက်မကောင်းတာတို့ပြဿနာမျိုးတက်တတ်တယ်အဲ့တော့အဲ့လိုပြဿနာမတက်အောင်လို့ကျွန်တော်ကဟဲ့ဒီကျွန်တော်တို့ရဲ့ video view လေးပေါ်မှာ focus ကိုသွားထားလိုက်မယ် UI ထည့်ပြီးဆိုရင်လည်းကျွန်တော်က video v.set robot focus ဆိုရအော် sorry robot focus ပဲဆက်မပါဘူး request robot focus focus robot focus ကိုကျွန်တော်ကတင်ထားလိုက်မယ် video view ပေါ့မှာဒါဆို video ပေါ်မှာ focus ထားလိုက်မယ်နောက်တစ်ခုကကျွန်တော်ကအဲ့ဒီ video မှာ media controller တွားထည့်မယ်သူများအစစ်မြစ် player တွေပဲ ME DIA media PL controller CONDRO controller CONDROLLE controller media controller ရဲ့နာမည်ကိုကျွန်တော်ကCONDRO အလားတူ controller လိုပဲနာမည်ပေးလိုက်မယ်ပြီးတော့ media controller ကိုကျွန်တော်က import ချလုပ်လိုက်မယ်ဒီ media controller ကကျွန်တော်တို့မိတ်ဆွေတို့မမျှော်လင့်ထားတဲ့စတိုင်ဖြစ်ပေါ်အောင်ကျွန်တော်ရဲ့ video ကိုအစစ်မြင်အောင်လုပ်ပေးလိုက်မယ် MEDIA media CONDRO အလားတူ controller ဒီမှာလည်းကျွန်တော်က disk လို့ထည့်လို့ရတယ်ဒါပေမဲ့ကျွန်တော်ရဲ့ style အတိုင်းပဲ main တော့ disk ပဲကျွန်တော်ထည့်မယ်စိတ်မချအောင် disk နဲ့ main mode ဒီကောင်ကပါတယ် video viewplayapp.dix ပေါ့ okay viewplayapp.dix အဲ့တော့ controller ရပြီအဲ့ဒီ controller မှာကျွန်တော်တို့က encode set ကိုတွားထည့်မယ်ဟဲ့ဒီရဲ့ controller နဲ့ media controller နဲ့ကျွန်တော်တို့ရဲ့ video view လို့တစ်ချက်ချိတ်ပေးရမယ်အဲ့တော့ကျွန်တော်က CONDROLLE controller.amch amch ဟို anchor view ကိုသူ့ရဲ့ view တစ်ခုနဲ့ချိတ်ပေးမယ်ဘယ် view လဲကျွန်တော်ရဲ့ video view ပေါ့ bit view video view အဲ့တော့ဘာလုပ်တာလဲ media controller တက်တက်လာမှာကျွန်တော်တို့ရဲ့ viewer တက်တက်ရှိနေတာအဲ့တော့အဲ့နှစ်ခုကိုကျွန်တော်ကလမ်းချိတ်ပေးရမယ်ကျွန်တော်ရဲ့ viewer video view လေးနော်အဲ့ဒီ video နဲ့ controller ကိုလမ်းချိတ်ပေးလိုက်ပြီနှစ်ခုချိတ်ဆက်ပြီးအလုံးလုံးလို့ရအောင်လို့ပြီးရရင် controller ကိုကျွန်တော်ကစပြီးတော့ video view ပေါ်မှာတင်ပြီး control လုပ်တော့မယ် video view.sctset media controller ဘယ်ဟာဖြစ်မလဲကျွန်တော်က controller ပေါ့အပေါ်ကကျွန်တော်တိစောက်ခဲ့တာအဲ့တော့အဲ့ဒီ video view မှာပထမ video view ကိုကျွန်တော် controller နဲ့ချိန်ပေးတယ်။ဒုတိယကျတော့ video view ပေါ်မှာ controller ကိုတိုက်ရိုက်ခေါ်သုံးတော့တယ်။အဲ့တော့ save မယ်ကျွန်တော် save ပြီးတော့ run ကြည့်လိုက်မယ်တစ်ချက် play အဆုံးအတိုင်းပဲ run application android app ဆို device နဲ့ run မယ်ခဏဆောင်းပါမယ် view start နဲ့ video pause ကိုကျွန်တော်က button လေးပေါ်မှာလုပ်ထားတာ။အဲ့တော့ button လေး click နှိပ်တာနဲ့အလုပ်စလုပ်နိုင်မယ်။ဒီမှာတစ်ချက်စောင့်ကြည့်ရအောင်အမှန်နောက်တစ်ချိန်ကျတော့ကျွန်တော်ကပထမ play ဖို့ပဲလိုတာ play ပြီးွားတာနဲ့ controller အလိုလျောက်ကျွန်တော် handling အားလုံးနှုတ်ွားလိုက်မယ်အဲ့ဒါစောင့်ကြည့်ပါ there we go application install လုပ်လိုက်ပြီပြန်ပြီးတော့ reinstall ပြန်လုပ်နေပြီခဏစောင့်ပြီပါအဲ့တော့ land to play video ဆိုတော့ radio button check လုပ်လိုက်မယ်စာပြီးကျွန်တော် play ဆိုတစ်ချက်နေလိုက်မယ်တော့ဦးစင်းပေါ်လိုက်ကြောင်းတော့ရဲ့တော်တွေလေလာတော့တော့လုံးရမယ်နဲ့ပလဲငုံလာရဲ့မြို့ချိုးလိုက်မယ်။အမျိုးသားရာဒီတော့ဆွဲခင်းနဲ့ဘာညို့ပြောလို့မဲတော့တဲ့တောင်းကလေလေဆွေးရှာတဲ့ခင်းနဲ့ညော်တဲ့
လေးတွေတော့လည်းအားလုံးရယ် control အားလုံးအဲ့တော့ media player control ထည့်လိုက်တာဒါပါပဲကျေးဇူးများတင်ပါတယ် wifi program ကိုလို့ media.com ပါဒီတင်ကစားကျွန်တော်က activity နဲ့ intern ကိုအဆုံးသတ်ပြီးနောက်ပိုင်းမှာ call တုံးမယ်ဒါပေမဲ့ call တုံးတဲ့အနေနဲ့တုံးတော့မယ်တိတဲ့သူတို့ကိုမတင်တော့ဘူးအဲ့တော့ message activity နဲ့ intern ကိုတကယ်ကြွအောင်လုပ်ပါအဓိကအရေးကြီးတာ activity ရဲ့ life cycle အားလုံးအရေးကြီးပါတယ်ဒါပေမဲ့ activity ရဲ့ life cycle တဘောမပေါအောင်တကယ်အဲ Java Android deployment လုပ်တဲ့အခါမှာမိတ်ဆွေတို့တဲတန်ဒုက္ခရောက်နိုင်မယ်။အဲတော့ activity life cycle ကိုတဘောပေါအောင်ချိန်ချင်းကြိုးစားပြီးကျင့်ပါ။ activity life cycle ကိုတော့ view နဲ့ရှင်းပြခဲ့ရဆိုမှာစာအုပ်ထဲမှာရှင်းပြတဲ့ theory ပေါ်တရားကလည်းပို့ပြီးတော့ထည့်အောင်မှုရှိပါတယ်။ Okay